တော့ဒီနေ့ကစားလာလေရဲ့များနေတယ်ဒီနေ့ရင်းနေရောက်ပြီဆိုတော့အနေလေးနဲ့တောက်ရင်ကောင်းမလားဆိုတဲ့အနေနဲ့ကုကြည့်ကိုထောက်ထားရဲ့အဲ့တော့ကုကြည့်ကိုခဏဆောက်နေပါတော့เนาะအမရောက်ပြီဒီရောက်ပြီအဖြစ်တော့အဲ့မင်္ဂလာပါကွန်မေကျေးဇူးတင်ရောက်ပြီဆက်တော့မဲသွားခြင်းတော့ဒီသွားခြင်းလဲဆိုတနည်းဟုံစားတာတွေကရမ်းများတယ်အဲ့တော့ညနေလေးစောင့်ပြီဆိုတော့ညနေလေးတောက်ချက်တောက်ချက်နော်โอเคအဲ့ဆိုရင်အဟိုဆိုင်ဆိုင်တော့ရှိရဲ့ဒါပေမဲ့ညီမတွေကပါတောက်ချက်တာတော့ပါတောက်ချက်လဲဆိုတော့ကော့တီးတွေပါကော့တီးโอเคအဲ့ဆိုရင်ကော့တီးဆိုရင်ကိုမန်လေးမှာပေါ့နော်ပထမဆုံးတတောင်းဖဲနဲ့ပေါ်တီးကိုတိတ်တလောက်တော့ဘူဖေးတောက်လို့ရတဲ့ဆိုင်ကိုကြည့်ပါရဲအဲ့တော့ညီမလေးအဲ့ဆိုင်ခေါ်တော့ပြင်မယ်ဟုတ်ကြပါဘူးဟုတ်အဲ့ဆိုတော့မယ်ဟုတ်တောစောစောနောင်နောင်စိတ်မကောင်းပြီရောင်းပါရဲ့နေညိုခြင်းရောက်ပြီပေါ်သောလာပငယ်ချင်းလာရှိတဲ့စီထားကြွားကင်းလေးဝိတ်လို့ကောင်းသည်မောမချောကင်းနေရလာကြောက်ကြပြီကိုပြည့်ပြောတဲ့ဒီဘတ်ဂျက်မဟာမြိုင်ဆိုင်ကိုရောက်ပါပြီ။ဒါကတော့ပြည့်တဲ့ဖူဒီယာကိုပြည့်ပါ။မင်္ဂလာပါ။ကိုပြည့်ပြောတဲ့ဘူဖေးဆိုတာဘာတွေပါ?ဘူဖေးကကျတော့ဒီမှာကျတော့ကျွန်တော်ကဟိုကဒီတထောင်ခွဲနဲ့ပေါ့နော်ဒီဆိုင်မှာရတဲ့ကော့တီအမျိုးအစားအကုန်လုံးကိုဘူဖေးတောက်လို့ရအဝတောက်လို့ရတယ်။ဒါပေမဲ့တစ်ခုပဲမပါတာပါလဲဆိုတော့ဟိုဘီယာနဲ့ပတ်သက်တဲ့ကော့တီတွေပြီးတော့ဘီယာတွေမပါဘူးပေါ့နော်။ကျန်တဲ့ကော့တီတွေမှလည်းများအကုန်ပါတယ်။ပြီးတော့မီနီအဲဒီကော့တီအမျိုးအစားအမျိုး20ကျော်လောက်ရှိတယ်။တောင်းခဲ့ကိုကော့တီမျိုးစား20ဆိုလောက်ကိုစိတ်တလောက်တော့အမုံတော်တော်စိတ်ဝင်စားနေတော်တော်စိတ်ဝင်စားနေမြင်မြင်သွားပဲမြင်သွားကြမြင်သွားပဲလိုက်ခဲ့တော့လားပြီးတော့ဒီဒီဘတ်ဂျက်မဟာမြိုင်မှာကျတော့ဒီကော့တီတွေအပြင်ပေါ့နော်မုန့်သေးတန်းလည်းရှိရဲဒီမုန့်သေးတန်းဆိုဒီမှာဟိုလွတ်ဆိုပြီးမှကိုရီးယားကိုရှိတယ်ဟိုဘက်မှာကျတော့တို့ဒီတရုတ်ကြီး JO နဲ့ဖတ်ထုတ်ရှိရဲပြီးတော့ဟိုဘက်နောက်တစ်ဆိုင်မှာကျတော့နည်းနည်းထူးဆန်းတယ်သူကကျတော့ဘာလဲဆိုတော့ရွှေနဲ့လုတ်တဲ့ West 2ရွှေနဲ့လုတ်ရွှေ West 2ပေါ့နော်အဲ့ဒါလည်းရတယ်အဲ့ဆိုင်လာမှာစားကြည့်စားကြည့်အဲ့တော့တူကကော်တေးတင်မုံပဲနဲ့စားကြည့်ရတယ်တော်တော်ဆုံးတယ်စားကြည့်ရလဲတော်တော်ဆုံးတယ်ဟုတ်ပြီးတော့ဆိုင်မာရတဲ့အကင်နေမီနူးတွေလည်းဆုံးတယ်လို့မုံသေးတန်းမှလည်းဒါမုံနေရဆိုင်နဲ့ဆက်ဆုံးလာအောင်ပါအဲ့ဆိုရင်ဒီမှာကျတော့ဟိုမုံသေးတန်းလို့ဟာမတောက်တဲ့သူတွေတော့လည်းအဆင်ပြေတယ်ဟုတ်တယ်ပြီးတော့နောက်တစ်ခါကျတော့လူကြီးတွေရောကလေးတွေရောဟိုအကုန်လုံးတိုက်တဲ့လူတွေလားဒီဖတ်ထုတ်လူကြီးတို့ကလူကြီးစာဟုတ်တယ်အဲ့တော့ဟိုလူကြီးတွေလာစားလဲအဆင်ပြေတယ်ပြီးတော့ဟိုကိုရီးယားသားကြိုက်တယ်ဆိုတက်ကြော်တွေပါတယ်ကြိုက်တယ်ဆိုရင်မှတက်ကြော်တို့တပ်ပုတ်ကြီးတို့တွေလည်းရှိရဲအဲ့ဆိုကြီးစာကလေးစာအကုန်လိုက်မဲလာမလားအစားတိုင်းလာမလားမိုက်တယ်မိုက်အဆင်ပြေမိုက်ဟာစမူကချွေးနဲ့လုတ်တဲ့ချွေးနဲ့လုတ်တဲ့ West 2 West 2ခောက်ဆွဲတိုင်းလိုက်မဲမိုက်ဆိုင်ရည်ရည်အဲဒါမုံသေးတန်းလည်းကြည့်ပြီးသွားပြီဆိုတော့ဟိုလိုစပြီးတောက်ရမယ့်ခါတွေတော့ကြွားရင်ရမယ်ဟုတ်မယ ညာကြီးပဲရရကျွန်တော်ဒီရဲ့အခုဒီမှာဆိုအခုလို့ရှိမှာ14မျိုးရှိတယ်ဒီ14မျိုးကကြတော့အခုလို့ဟိုဘောနော်ဒီကော့တေးဘူဖေးမှာကြာရင်အမျိုးပေါင်း20ကျော်ရှိတယ်ဒါပေမဲ့တချို့ဟာတွေကြတော့ဟို base အတူတူပဲဒီ flavor ပဲကွာရွားတာဖြစ်တဲ့တော့လောလောဆယ်14မျိုး14မျိုးမှာထားတယ်အဲ့ဒါဆို14မျိုးကိုအမုံဆန်းတိုက်မယ်တိုက်ပြီးတော့ကိုကြိုက်တဲ့ဟာကိုတိုက်တဲ့လောက်ထပ်မှာထပ်မှာမယ်နော်ပြီးတော့ဟုတ်ကဲ့အဝတောက်ဒါပေမဲ့အဝတောက်မှာကြတော့ဒီကော့တေးတစ်မျိုးတည်းပါတာအဲ့ဆိုမုံနေကြတော့လေဒီခုံသေးတန်းလေးရှိတယ်တို့ kitchen လေးရှိတာဖြစ်တဲ့အတွက်မုံနေလည်းအစုံမှာထားတယ်အဲ့ဆိုကော့တေးနဲ့မီးနဲ့မီးပြီးမှဟိုလိုဘူဖေးကကော့တေးပဲပါတယ်စားတောက်ကကိုမိုင်းမှာလားကိုမိုင်းမှာထားပြန်ဟိုကိုမိုင်းကထရှင်းအောင်ပဲပေါ့နော်အဲ့ဆိုကော့တေးလေးတည်းရတာမြင်ကြည့်ရအောင်မြင်ကြည့်ခရီးရောမြည်ကြည့်ရပြီဒီဟာပေါ့နော်ဒီဟာကတော့အဓိကဆင်မြင်းနဲ့လောက်ထားတာပြီးတော့ jelly လေးတွေပါတယ်ဒါဆို main clay တွေလည်းအရင်တောက်လို့အဆင်ပြေတယ်အရင်ကြီးဟို alcohol လည်းမမြအောင်ပြီးတော့ချွတ်ချွတ်ချင်းချင်းလေးဆိုတော့လေအမုံတောက်ကြည့်လိုက်အဲ့ပြီးရင် jelly တုံးလေးတွေကိုက်နေရတော့အဲ့အရာတာလေးတော့အဆင်အရင်ပြေတယ်အခုကတော့ဒီဟာလေးတောက်မယ်ဒီဟာကတော့တို့ကဟိုယူရီးယားတင်ချင်းယောဂုတ်နဲ့ဆင်မြင်းနဲ့ဖြော်ထားတာအဲ့ဆိုဒီဟာလေးတောက်ကြည့်ရအောင်ဟုတ်ကဲ့
Cheers. Cheers. ไปเนี่ยมันต้องก่อนสักครั้งหนึ่งเราบีบอะไรกับมันใช่ไหมเจลี่เจลี่เนี่ยเจลี่อีตัวหนึ่งเลยเข้าเนี่ยที่เขาส่วนตัวโยกเนี่ยเผื่อรับพี่เจ้าด้วยว่าโอ้ดิ้งจีนบ่เนาะยูเรียดิ้งจีนตัวด้วยโอ้ไอ้ดิ้งจีนย่าละโยกย่าละเช่นเช่นลีเนี่ยตัวเช่นลีตัวเช่นได้แค่สองตัวกันครับนาเลียปูพี่ว่ามุ้งมุ้ยลีเนี่ยนะแต่เช่นนาเดียวมาดูมาดูนาเลียปูโอ้ดีนะมีว่าจะรู้นาเลียชูชูมุ้งมุ้ยลีตัวใหญ่จริงตัวใหญ่แต่ไม่ได้จะรู้เช่นเนี่ยที่ว่าก็ชูเลยนะถ้า fresh พี่เด็ก fresh พี่เด็กที่ว่าจะรู้เนี่ยอีสิงสิงเลยสิงเลยบ่ายจ้ะทีนี้ยินเขาก็ตั้งแต่ยังใจกระดาษกรีนเบอร์รี่ไปเลยดูอะไรตัวชูชูมุ้งมุ้ยลีเนาะดูอะไรกรีนเบอร์รี่ออกมาด่าบลูเบอร์รี่ย่าด่าตัวว่าไปเลยตั้งที่เซ็งนี่ไปเลยใช่ไหมเนาะมีเซ็งไหนย่าเลยเฮ้ยเขาเนี่ยอีกคนเดียวเลยตัวเอาเงินมาซื้อเลยตัวนี้พนักงานเต่าไหนเห็นลูกพี่มาดีแต่มาเต้นเนาะพี่มาดีแต่มาตัวเอาเงินมาซื้อหรอปุ้งแม่ด้วยลูกเงินซื้อเองมาเต่าไหนอันนี้อะเต่าลูกยาหาเจอเลยผมเองก็เลยแหละลงมาเต่าลูกเส้นบีละลงมาตะขามาเอากูเข้ามาเต่ากูเลยลูกเลยกูหาเต่าลูกเส้นบีได้หนีแล้วก็เต่าไหนลูกชุดๆมุ้งมวยเลยเนี่ยเขาอีเต่าหนีอะลูกอันตัวดาลงว่าไม่กี่เดียวก็เดี๋ยวมาจะเส้นยันดีแต่อุยังลีดีตัวผมเนาะอุยังลีดีแต่ไม่รู้ลูกกะลีลีจ้ะแล้วส่วนยังซาเบคุณอะเบียร์อะไรตัวปากูราเนาะปากูราจ้ะกะลาส่งยอลูกเบียร์กะลาจ้ะโอ้เงี้ยดีเงี้ยบ้าดีเดียวอาดูเดียวอุ่นดีเดียวไปส่งไหมไปซาจิมุ้งมวยเลยไหมเงี้ยดีสิเลยไปเนาะจะโดนนี่เหรออืมแค่มีเวทพอสิถ้าได้อมีนี่เนี่ยไล่ได้ผมน่ะบุฟเฟ่ต๊อดาสรแล้วป้ายเนี่ยตองอาไม่เอาแล้วคว่ไล่หมดจ้ะวันช็อปเชียร์เชียร์คุณทําดาวก็ได้ใหม่เนาะเสื้อเจลลี่นี่ใกล้เนี่ยอ่ะใช่ป่ะตอกลูกอี้กုံว่าได้เฉยมาเจลลี่ตอกได้อย่าอ่ะเจลลี่นี่ว้าเนี่ยอ่ะยังใช่มั้ยทูซานนี่ครับช่วยวัสดุบาร์เลยวัสดุอะไรอีตรงยาอะไรอะไรอยู่ไหนอีตรงช่วยอะเดออาเก้าหนึ่งรู้อีกแล้วเว้ยช่วยอ่ะแต่ก้าวเนี่ยสออแต่กวยนี่ดูซาเซ่แต่กวยยังเปี่ยวเดียวสุดเลยเสด้วยพี่ฮะฮะเดี๋ยวอ่ะส่วนยังกูไม่ต้องเนี่ยอ่ะตัวกูนี่มาเดี๋ยวเซ็งคอมเมวันช็อตต่อไหมไปดูยังกูมาเลยเซ็งมั้ยล่ะได้เลยตีละฮึแล้วเสร็จแล้วกูว่าเออตะมี้ไหนเนี่ยป่ะเนาะทีนี้จักก็တော့อะยัดดิบีอาร์ดิก็ดีเนี่ยไลฟ์ผัดซ้อมตะมี้มาเนี่ยคิวก็สุบตัดหลุดละสุบตัดเลยกูนี่ตื่นไม่ทันเออกูนี่ตื่นไม่ทันดีไซน์ไลน์อ่ะดิคิวเช็คก็เลยมะมาไม่ผิดพี่ว่าเพราะรู้แล้วสอคิวเนี่ยตอกเสียเนี่ยไลฟ์ผัดเนาะอ่ะตัวเนี่ยเนี่ยสอผมว่าชิ้นๆแค่เสร็จเลยเนาะ
ီလာပြီးဖြူးချက်မစားရင်မားတော့မယ်မားတော့မယ်ဘာသူရအကြီးလေးရကိုမားလေစီတိုပူးရဲ့ပဲငပီရဲ့မမွေးလေးနဲ့ဆန်လောနဲ့နေနဲ့ဒီမှာချင်ချင်လေးနဲ့မိုက်တယ်ချင်ကန်ဆက်ဆိုတာဒီဟာကိုပြောဟုတ်အဲ့လေ one shot one shot မမီဦးလေဒီဟာကိုနိုင်ပါ့ဘယ်လိုမောက်ပြလိုက်နိုင်ပြီနိုင်ပြီဟုတ်ပါတယ်။ဒါမျိုးတောင်းဝဲနဲ့ဟိုမှာအဲ့လိုမျိုးအဝဟိုတေးအဝတောက်အဲ့လိုမျိုးသားအဝတိုက်ရန်ကုန်မှာသာရှိရင်လေရန်ကုန်ကတငယ်ချင်းတွေအရန်ကြိုက်ကြတယ်ရန်ကုန်ကတငယ်ချင်းတွေခေါ်ခဲ့လိုက်မှန်းလေးဟမ်ရန်ကုန်ကတငယ်ချင်းတွေမန်းလေးလာရင်ခေါ်ခဲ့ရခေါ်ခဲ့လိုက်တန်းစီနေကြမှာလို့ရန်ကုန်မှာရန်ကုန်မှာသာဖွင့်လိုက်ဟုတ်တော့ဟိုလေဟိုရန်ကုန်မှာဘူဖေးရှိရဲဆိုတာကြားတယ်ဒါပေမဲ့သူတို့ရှိမှာဟိုကန့်တက်ထားတာငါးမျိုးစုံငါးမျိုးပဲဒီမှာကျတော့ဟိုဒီဆိုင်မှာရတဲ့အမျိုးအစားအကုန်လုံးကော့ဒီမျိုးအစားအကုန်လုံးကို free တောက်လို့ရအဲဘူဖေးတောက်လို့ရတယ်ပေါ့နော်ကြိုက်တဲ့ဟာထိတ်ကြိုက်တော့ပြီးတော့အခုတော့အခုဆိုရင်ဒါဟိုအငုံဒီထဲမှာဆိုရင်ဗာကြိုက်လဲပေါ့ကြိုက်တဲ့ဟာကိုဟိုဖတ်ပြီးမှပါလို့ရစိတ်တော့အေးဆေးမှပြီးတောက်လို့ရပုံမှန်တစ်ခွက်ဆိုရင်ဘယ်လောက်ပုံမှန်တစ်ခွက်ဆိုတော့ဟို2000ကနေ3000တွင်ရှိရဲ့ဟုတ်လားဟုတ်ပါဘူးဟိုတောင်းခွဲဆိုရင်ကို3000နဲ့တောက်မယ်ဆိုရင်5ခွဲဆိုရင်5ခွဲတောင်းခွဲဖြစ်သွားတယ်เนาะအဲ့ဆိုတော့ဟိုတော့ခုဆိုရင်ဒါ1 2 6 8ခွက်8ခွက်8ခွက်ဒါ2ယောက်တောက်တာ8ခွက်ရှိပြီဆိုတော့2000လေးလားဟမ်နောက်ထပ်နည်းနည်းတော့တောက်လိုက်တယ်ဆိုတော့နောက်ထပ်4ခွက်လောက်တောက်လိုက်တယ်ဆိုရင်ကိုဒါကိုရရဲ့အရင်ရှိနေပြီကြင်မလားနောက်ထပ်အဒီထက်ပိုပြီးမှရင်ကိုတို့အတွက်အမျက်တည်းပဲအဲ့ဆိုအများကြီးဆက်တောက်ကြမယ်ဆက်မလားအထုတ်ဆက်မလားပါမှာအာဘိုက်ပြင်းကျတော့ခရုတ်စားလိုက်ရတယ်နော်ဟုတ်လားကြာတော့အဲ့လောက်ကြာတော့မှာနော်ခရုတ်တားမှမအောင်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 စကားရဟုတ်လားချွတ်ချိုးလေးပဲထောက်ထောက်လေးဖြစ်တော့မယ်ဟဲ့မာသားရမြားอืมก็ทําได้มั้ยโอเคนะคะก็ทําได้แต่ว่าอืมเข้าได้เนี่ยพอตัดอ่ะเนี่ยย้ายไปย้ายไปย้ายไปได้เสร็จแล้วมั้ยတောက်မယ်နော်တောက်မယ်ဒါကုန်အောင်တောက်မယ်ဟမ်ဒါကုန်ရင်နဲ့6 6 9 10 11 12 13 14 15 16 17 18 19 20 21 22 23 24 25 26 27 28 29 30 31 32 33 34 35 36 37 38 39 40 41 42 43 44 45 46 47 48 49 50 51 52 53 54 55 56 57 58 59 60 61 62 63 64 65 66 67 68 69 70 71 72 73 74 75 76 77 78 79 80 81ကိုပါချီရကိုကငုံတို့ဒါလေးတွေဆက်တောက်လိုက်အောင်ပါနော်ဒီလိုမျိုးကော့တေးကိုငုံတို့လိုအဝအပြဲအဝအပြဲတောက်ချင်တယ်ဆိုရင်စိတ်ကြိုက်တော့အမှုစိတ်ကြိုက်တော့အမှုတော့လိမ့်စာလေးရတတော်ဝဲပဲလိမ့်စာကတော့66 A 43လမ်းမှာရှိတဲ့မဟာမြိုင်မဟာမြိုင်ဘတ်ဂျက်ဆိုင်ဘတ်ဂျက်မဟာဘတ်ဂျက်မဟာမဟာမြိုင်ဘတ်ဂျက်မဟာမြိုင်ကော့တေးနဲ့အကင်ဆိုင်ကော့တေးနဲ့အကင်ဆိုင်မှာဘူဖေးတရားကိုတတော်ဝဲနဲ့လာပြီးတော့တောက်ရတယ်ကော့တေးဘူဖေးကတော့သူကပုံမှန်ဆိုရင်တောက်ကြစနစ်တင်းငွေ3ရက်ပဲ join လို့ရတာပေါ့နော်တန်းတဲ့ရက်တွေမရှိတန်းတဲ့ရက်တွေမရှိဘူးโอเคတောက်ကြစနစ်တင်းငွေမှာလာ join မှုတက်ဖိတ်ခေါ်ပါရဲ့ဖိတ်ခေါ်ပါရဲ့နောက်ထပ် blog တွေမှာလည်းဘလို့တန်တဲ့ဆိုင်တွေကိုပြောပြပြီးတော့ဘလို့တွေစားပြသွားအောင်လဲဆိုတာအားလုံးပဲစောင့်ကြည့်ကြပါဘောနော်ဆိုတော့အားလုံးပဲတတား